အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နေဆိုင်ကျူတိုရီယယ်နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကျူတိုရီယယ်မှာဆိုရင်ကျွန်တော်အနေနဲ့ Moody Travel Look ကိုဘယ်လိုမျိုးအသုံးပြုမလဲဘယ်လိုမျိုးကျွန်တော်ရဲ့ဗီဒီယိုပေါ်မှာဘယ်လိုမျိုး apply လုပ်မလဲဆိုတာကိုကျွန်တော်အနေနဲ့လုပ်ပြပေးမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်အနေနဲ့ဗီဒီယိုလေးမစခင်မှာဆိုရင်ကျွန်တော်ရဲ့ discussion မှာဒီ Moody Travel Look ကိုပေါ့နော်ကျွန်တော်အနေနဲ့ download link ထည့်ထားပေးပါတယ်အဲ့ဒီကနေ down ပြီးတော့ကျွန်တော်နဲ့အတူ live လုပ်နိုင်ပါတယ်ခင်ဗျာ Okay ဒါဆိုရင်ကျွန်တော်တို့စကြအောင်ပေါ့ပထမဆုံးအနေနဲ့ကျွန်တော်တို့ project မှာ footage တွေကိုအရင်ဆုံးထည့်လိုက်မယ်ပေါ့နော်ကျွန်တော်ကတော့ footage တွေကိုထည့်ထားပြီးဖြစ်ပါတယ်ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီထည့်သွင်းနည်းကိုအရင်ဆုံးလုပ်ပြမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော် Adobe Premiere ကိုအရင်ဆုံးတစ်ချက်ပိတ်လိုက်မှာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ down လာတဲ့ပေါ့နော်ဒီ file ကိုကျွန်တော်တို့ဘာလုပ်ရမလဲဆိုရင်တော့ file extract လုပ်ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်เนาะ extract here ဆိုတဲ့ဟာကိုနှိပ်လိုက်မှာဖြစ်ပါတယ်အဲဆိုရင်သူကတော့ရောက်လာပါပြီပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်ကဘာဆက်သွားမယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီကောင်ဖွင့်လိုက်မယ် Okay အဲ့ဆိုရင်ဒီ Moody Travel Look ကိုကျွန်တော်ရလာပြီအဲ့ဆိုရင်နောက်ထပ် window တစ်ခုထပ်ယူမယ်ပေါ့နော်ကျွန်တော်အနေနဲ့ keyboard ပေါ်ကပေါ့နော် Control E ကိုနှိပ်လိုက်မယ်အဲ့ဆိုရင်နောက်ထပ် window တစ်ခုတက်လာပြီအဲ့ဆိုရင်ကျွန်တော်ကဘယ်သွားမယ်ဆိုတော့ Windows C ကိုသွားမယ်ပြီးတဲ့ခါမှာကျွန်တော်တို့ program file ပြီးတာနဲ့ Adobe ဝင်သွားမယ်ပြီးတဲ့ခါမှာကျွန်တော်တုံးတဲ့ version ကဘာလဲပေါ့နော်2018ဆို2018ကိုသွားမယ်2019ဆို19 20ဆို20ပေါ့နော်ကျွန်တော်ကတော့2019တုံးတဲ့အတွက်ကျွန်တော်2019လာမယ်ပြီးတဲ့ခါမှာကျွန်တော်ဘယ်သွားမယ်ဆိုတော့ Lumetri ကိုလာမယ် Okay ပြီးတဲ့ခါမှာဘယ်ဆက်သွားမယ်ဆိုရင်တော့ကျွန်တော်တို့ loop တွေကိုထပ်ဝင်မှာပေါ့နော်ကျွန်တော်တို့ဒါ loop ဖြစ်တဲ့အတွက်ကျွန်တော်တို့ဒီထဲမှာဝင်မှာဖြစ်ပါတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီထဲမှာ created တွေကိုဝင်ရမှာဖြစ်ပါတယ် created တွေဝင်ပြီးတာနဲ့ကျွန်တော်ဒီထဲမှာ copy paste လုပ်ရမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော် file အဟောင်းကိုပြန်လာတယ်ကျွန်တော်ဒီ Moody Travel ရှိတဲ့ file ကိုပေါ့နော်ကျွန်တော် folder ထဲဝင်ပြီးတော့ကျွန်တော်တို့က right click ပြီးရင် copy ပြီးတာနဲ့ကျွန်တော်ခဏတော့ created တွေကိုပြန်ဝင်လာပြီးတော့ right click paste ပြီးရင် select all ပေါ့နော် do select all ပြီးရင် continue Okay file တွေကအားလုံးဒီထဲမှာရောက်သွားပြီပေါ့နော်အဲဆိုရင်ပြီးတဲ့ခါမှာကျွန်တော်အနေနဲ့ Adobe Premiere ကိုပြန်ပြီးတော့ဖွင့်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ file ကိုဖွင့်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့ window ကိုသွားမယ် window သွားပြီးတာနဲ့ပေါ့နော်ကျွန်တော်တို့က color effect လုံးမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ကဒီထဲမှာဆိုရင်သူ့ရဲ့ဒီ Lumetri color ပေါ့နော်အဲ့ဒါကိုဖွင့်လိုက်မယ်ပြီးတော့သူ့ရဲ့ color box လေးကကြာလာပြီပေါ့နော်ကျွန်တော်အနေနဲ့ဒီနေရာမှာ screen နည်းနည်းလေး adjust လုပ်လိုက်မယ်Okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒီဗီဒီယိုကို color ပြောင်းမယ်ဆိုရင်ပေါ့နော်ကျွန်တော်ကဒီထဲမှာဖယ်သွားမယ်ဆိုတော့ပုံမှန်ဆိုရင်ကျွန်တော်တို့ဒီမှာ basic ဖြစ်နေလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်က creative တွေကိုလာမယ်ပေါ့နော် creative ထဲမှာလွတ်တွေ့မယ်ပေါ့နော်အဲ့ဒီမှာကျွန်တော်ပုံမှန်ဆိုရင်ဖြစ်နေမယ်အဲ့နေရာမှာခဏတော့ကျွန်တော်ထည့်ထားတဲ့ဟာဒီထဲမှာဝင်လာပြီပေါ့နော်ကျွန်တော်အဲ့ဒီမှာဆိုရင်ကျွန်တော်ဆွဲချလိုက်မယ်အောက်မှာကျွန်တော်တို့ဒီမှာထည့်ထားတဲ့ Moody Travel Loop ပေါ့နော်အဲ့ဒါကိုဖြစ်လာပြီအဲ့ဒါဆိုရင်ကျွန်တော်1ကိုနှိပ်လိုက်ပေါ့နော်တစ်ချက်နှိပ်လိုက်ပြီဆိုရင်သူက color ပြောင်းသွားမှာဖြစ်ပါတယ်ဟိုစိတ်လောက်ချစရာကောင်းတဲ့ခီးသွားတဲ့ color အရောင်မျိုးတွေရရတော့ပေါ့နော်အဲကျွန်တော်ကမကြိုက်ဘူးဆိုရင်ပြန်ဝင်ပြီးတော့ကျွန်တော်ဒီနေရာမှာ10ကိုနှိပ်လိုက်ဆိုအရောင်ပြောင်းသွားမှာပေါ့နော်ကျွန်တော်အနေနဲ့ဟိုပြန်ပြီးတော့လဲဝင်ပေါ့နော်ဖြတ်စရာမလိုကိုကြိုက်တဲ့အရောင်ရပြီဆိုရင် Okay ဒီအရောင်ကြိုက်တယ်ဆိုရင်ဒီအရောင်ပေါ့နော် Okay ဒီအရောင်ကြိုက်ပြီဆိုရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီအရောင်ထားလိုက်မယ်ပေါ့နော်အဲဆိုကျွန်တော်အနေနဲ့မူရေးအရောင်ပြန်ကြည့်ချင်တယ်ဆိုဒီနေရာမှာအမှတ်လေးကိုဖြုတ်ပေးလိုက်မယ်ဆိုရင်မူရင်းအရောင်ရမယ်ပြီးတဲ့ခါမှာ select ပြန်တက်ပြီးဆိုရင်ဒါ color ကျွန်တော် create လုပ်ထားတဲ့အရောင်ကိုရမှာဖြစ်ပါတယ်နောက်ထပ် footage တစ်ခုမှာဆိုရင်ကျွန်တော်အနေနဲ့ပြန်လာပြီးတော့ကျွန်တော် creative ထဲမှာပဲဝင်မယ်ပြီးတော့ကျွန်တော်ဒီမှာMoody Travel ဆိုတဲ့ effect ကိုသွားမယ်ပြီးတော့ကျွန်တော်နှိပ်မယ်ဆိုရင်တခါလဲအရောင်ကပြောင်းသွားမှာဖြစ်ပါတယ်ဗောနော်ကျွန်တော်စိတ်ကြိုက်အရောင်ကိုရွေးချယ်လို့ရပါတယ် Okay ဒီရောင်ဆိုဒီရောင်ဗောနော်အဲဆိုနောက်ထပ် footage တစ်ခုမှလည်းတူတူပဲကျွန်တော်အနေနဲ့ဒီမှာလာပြီးတော့ပုံမှန်တိုင်းပဲ Moody เนาะထားပါတော့နောက်ထပ်တစ်ခုကျွန်တော်ထပ်သွားမယ်ပုံမှန်တိုင်းပဲကျွန်တော်ဒီမှာလာတယ်နောက်တစ်ရောင်ထပ်ရွေးမယ်ကျွန်တော်မကြိုက်ဘူး adjust ပြန်ပြောင်းရုံပဲဗောနော်ပုံမှန်ရောင် Okay နောက်ထပ်တစ် file နောက်တစ် file မှာလည်းတူပဲကျွန်တော်အနေနဲ့အရောင် Okay ပုံမှန်ဆိုရင် Okay နောက်ထပ် video တစ် file ဆိုရင်ကျွန်တော်တို့အနေနဲ့အဲ့လိုပဲပုံမှန်တိုင်းပဲလုပ်ရမှာပေါ့နော်
နောက်တစ် file ဆိုရင်လည်းတူပဲ Okay ဒါဆိုရင်တော့ပေါ့နော်ကျွန်တော်အနေနဲ့ဒါဒီလိုမျိုး loop တွေကိုဘယ်လိုမျိုးကျွန်တော်တို့ video ပေါ်မှာလာပြီးတော့ထည့်သွင်းရမလဲနောက်ပြီးတော့ဒီ loop တွေကို install ဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်အနေနဲ့ install လုပ်လိုက်ပြီဆိုရင်လည်းတခါတည်းဒီနေရာမှာအလွယ်တကူကျွန်တော်တို့ရယူနိုင်မှာဖြစ်ပါတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ရဲ့ဒီ video လေးကတော့ဒီလောက်ပါပဲပေါ့နော်အားလုံးပဲ like လုပ်လို့ရမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ပေါ့နော်ကျွန်တော်ရဲ့ tutorial ကိုကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်နောက်ထပ် video တစ်တွေကိုလည်းဆက်လက်တင်သွားအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ်အချိန်နဲ့တပြေးညီလေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်